ပရိသတ်များလုံးမင်းမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့တရုတ်ဆောင်နေတူရဲ့ဇနီးချော်လေးမက်သဲဆုမျက်ရွှေရဲ့ကျွန်တော်၂၁ရက်နေ့မှာကြာရောက်တဲ့မွေးနေ့အလှူလေးကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရှင်မြန်မာနိုင်ငံရဲ့ထိပ်တန်းမြင့်တာတလက်ဖြစ်တဲ့ရခိုင်သားလေးတရုတ်ဆောင်နေတူကတော့အနုပညာပါရမီထူးကဲလွန်သူတယောက်ဖြစ်တာကြောင့်တရုတ်ဆော
သူမတူထူးခြားတဲ့အမြင်သားတစ်လက်ပဲဖြစ်ပါတယ်ပြုံးဆောင်နေသူဟာမြန်မာနိုင်ငံဆီယာနာတိမ်မှုကာလမှာတော့ပြည်သူတွေနဲ့မရက်တီခဲ့ပေနှုတ်ဆက်ခါနေခဲ့တာကြောင့်ပြည်သက်တွေရဲ့အားပေးမှုတွေရောရဲလာခဲ့တာပဲဖြစ်ပါတယ်သို့ပေမဲ့လေနေတူကတော့သူလုံးဆရာရှိတဲ့အလုပ်တွေကိုအေးချမ်းချမ်းလုပ်ကိုင်းနေတာဖြစ်ပြီးပြည်သက်တွေပေါ်မှာမေတ္တာမပြတ်ရှိနေတာပဲဖြစ်ပါတယ် အခုဆိုရင်တော့တရုတ်ဆောင်နေသူဟာရခိုင်သူမလေးမတ်သေးဆူမြတ်ရွှေနဲ့မင်္ဂလာရေးခံပွဲခန်းနာစွာကျင်းပခဲ့ပြီးတာယာပြရှင်မွေကောင်းတဲ့အင်အားတစ်ခုကိုတီထောင်ခဲ့နိုင်ပြီပဲဖြစ်ပါတယ်အခုတစ်ခါမှဆိုရင်လေဂျွန်လ22ရက်နေ့မှာကြာရောက်တဲ့ဇနီးကျော်လေးမတ်သေးဆူမြတ်ရွှေရဲ့မွေးနေ့အလှူအဖြစ်သာသနာ့ကောင်ကြီးတန်ကားတော်များဓမ္မမိတ်ဆွေများအတွက် စွန်ထမင်းအလှူဆေးပရိသာပင်အလှူရိတ်တာပတ်စုံပြုပြင်ပရိသာပင်အလှူရှိတာပတ်စုံပြုပြင်ပရိသာပင်အလှူများလှူဒန်းခဲ့တယ်လို့သိရှိရပါတယ်။နေတူဟာဇနီးဖြစ်သူပေါ်မှာလည်းတဲတဲလို့ချစ်တဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတာဖြစ်ပြီးဇနီးကျော်လေးနဲ့အတူတာယာပျော်ရွှင်တဲ့မိသားစုဘဝလေးကိုတည်ထောင်ထားနိုင်ပြီလို့လည်းပရိသတ်တွေကလက်ခံထားကြပြီပဲဖြစ်ပါတယ်ရှင်။ ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာအနှစ်ပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။